Hello, မင်္ဂလာပါ။ခုတစ်ခေါက်မှာ TJNE ပြည်သက်တွေကိုဒူဘိုင်းမြို့မှာရှိတဲ့ Gold Souq ကိုခေါ်ဆောင်တော့မှာဖြစ်ပါတယ်ဆွဲဆောင်မှုအရှိဆုံးကျူရစီရီယံတစ်ခုဖြစ်တဲ့နာမည်ကျော် Gold Souq ကိုသွားအောင်လက်ပတ်ခြင်းမရှိဘူးဆိုရင်ဒူဘိုင်းပြည်ထောင်စုကပြည်မြောက်တယ်လို့မဆိုနိုင်ပါဘူး။ရွှေဝဲဝဲမဝဲဝဲအငြင်းတန်းဒီဇီးတွေမှာဧည့်သည်နဲ့ဇီးကားနဲ့နေရာတစ်ခုလို့ပြောလို့ရပါတယ်။ Gold Souq မှာဝယ်ယူခဲ့တဲ့ရွှေတွေလက်ဝဲတနားတွေအတွက် VAT refund ကိုလည်းဝယ်တဲ့အချိန်မှာလည်းကျွန်တော်စီစဉ်ထားဖို့လိုအပ်ပါတယ်။ဒါမှသာလေးစိမ့်မှာပြင်ပြီးတော့ VAT refund လုပ်ရမှာပါ။ကိုစုကိုလာမယ်ဆိုရင်တော့စနေကနေကြာတာရင်းနေ့အထိကိုမနေ့7နိုင်နေ့9နိုင်အထိဖွင့်ပြီးတော့တောက်ကြတရက်မှာတော့ညနေ4နိုင်နိုင်နေ့9နိုင်အထိဖွင့်ပါမယ်ကိုစုရဲ့ထူးခြားမှုတွေကတခုကတော့ organic ဇနီးတင်ကမ္ဘာအကြီးဆုံးလက်စတီရှိနေရပါပဲ21 carat ရွှေသားနဲ့ပြုလုပ်ထားတဲ့64 kg နီးပါးအလေးတင်ရှိတဲ့ natch mat fiberလက်စွပ်ကြီးကတော့5ကီလိုကျော်တဲ့ Swarovski Stone 615ခုနဲ့ပုံဖော်ထားတာပဲဖြစ်ပါတယ်။ဒီနေ့ခေတ်ပေါင်းစည်းနေတဲ့ဆိုရင်တော့ American Dollar 3တန်းကျော်ရှိရတယ်လို့ဆိုပါတယ်။ Metro ရထားစီးပြီးလာမယ်ဆိုရင်တော့ Gold Souq Station နဲ့ Arrest Station မှာဆင်းလို့ရပါတယ်။ Bus နဲ့လာမယ်ဆိုရင်တော့ Gold Souq Bus Station မှာဆင်းရပါမယ်။တကယ်လို့များ Arabian ခန်းစားချက်အပြည့်နဲ့သားကျင်နေဆိုရင်တော့တူးမြောင်းနေမှာပြုစုပေးနေတဲ့အဘရလုခေါ်တဲ့ရူရသေးလေးလည်းစီလို့ရပါသေးတယ်။ Okay ပါဒီနေ့ဗီဒီယိုလေးကနေတစ်ဆင့် Old Dubai Dera Area မှာရှိတဲ့ Gold Souq ကိုခေါ်ဆောင်တော့ရတာပဲဖြစ်ပါတယ်။အားပေးကြည့်ရှုလို့ကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။